မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်ဇာလံလေးရတော့မောင်တန်ကျောင်းကံကောင်းခဲ့သည်ဆုတဲ့ဇာလံလေးပဲဖြစ်ပါတယ်စာရေးသူကလည်းအထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခန်းစားနာဆင်ပေးကြပါအောင်ရှင်ခံစားရသောဝေဒနာကိုပြောရရင်တော့နေရဘူးရေရငက်အာကောင်ဝါချောက်ခရီးပန်းလာတော့ကြောက်လွှဲထားသောအိမ်နဲ့ဒူးလေးကိုပင်မသေးချင်ဘူးကိုတန်ကြောင့်အခုမှနောင်ထားတွေရနေတယ်ရွာမှာရှိစဉ်ကတခါတလေရောက်လာတဲ့မုတ်ဆိုတချို့နဲ့နှစ်ကြိမ်လောက်တော့ပြစ်လိုက်ခဲ့ဖူသောကိုတန်ကြောင့်ကပိုးဝင်ပြီးတော့ပြစ်အရန်ထွက်ချင်တယ်တယောက်ထဲကြတော့လဲမထွက်ရဲဘူးတမိုးသားကုံသွားတယ်ဘယ်မုတ်ဆူမရွာကိုရောက်မလာဘူးဒါပေမဲ့ဆောင်းအုပ်ကိုຫນွေအကူတရက်မှာမုတ်ဆူနှစ်ယောက်ကိုတန်ချောင်းတို့ရွာကိုရောက်လာတယ်တကြီးအိမ်မှာတဲတဲ့လို့ကြားတော့ကြောင့်ကိုတန်ချောင်းအပြေးလေးရောက်လာတယ်တကြီးကကိုတန်ချောင်းကိုမြင်တာနဲ့တန်ချောင်းမင်းငါအိမ်လာတာငါသိတယ်ဒါကငါမိတ်ဆွေမုတ်ဆူတွေဒါစောကျင်းဒါကျဆူတို့ရချစ်ဘက်ကတော်တဲ့ကိုတော်ပြဖို့လာတာမင်းလိုက်ရှင်လို့လားဟုတ်ပါတယ်တကြီးမင်းလိုက်ရှင်ပေမဲ့သူတို့ကခေါ်ရှင်အောင်မမုတ်ဆူဆိုတာစီကန်းကြည့်တယ်ကွာတကြီးရဲ့မုတ်ဆူတွေအမိတ်ပေတဲ့အချိန်လိုက်နာပါမယ်ကြက်ကငှက်ကောက်လေးပဲဖြစ်ဖြစ်လိုက်ပြစေတကြီးပြောပေးပါထိုင်ပြီးနားထောင်နေတဲ့စောကျင်းကပြုံးနေသူကပါဖြစ်လို့ဒီလောက်ထိလိုက်ရှင်းနေတာလဲတကြီးဒီလိုကွာစောချင်းရမနှဲရွာကိုရောက်လာတဲ့မုတ်ဆူတွေနဲ့တော်ပြစ်ထွက်တော့ဒီကောင်လိုက်ဖူတယ်အဲ့ဒီကလေးရဒီကောင်ပိုးဝင်သွားတာဒူးလက်တလက်တောင်ဝှက်ထားသေးတယ်မြားတန်တော့သူဟာသူလုတဲ့ထင်တယ်တော်ပြစ်အတွေ့အကြုံရရှင်လို့စောချင်းတို့နဲ့လိုက်ရှင်းနေတာတော်ပြစ်တာလူများရင်အနောက်ချက်ဖြစ်တယ်စိတ်တုကိုတူနဲ့စီကန်းကိုလိုက်နာမယ်ဆိုရင်တော့အဖို့တောင်းရပါသေးတယ်။ तू ਆ တီရွာသားလား။ဟုတ်တယ်စောချင်း။ဒါဆိုရင်တော့ကြောမှာပေါ့။ထင်းခုတ်ဝါခုတ်ထွက်ဖူတယ်။တော့ပြစ်လဲနှစ်ခါလောက်တော့လိုက်ဖူတယ်။တိတ်တော့နေရင်တော့မကြွန်းဘူး။ဒီလောက်ဆိုရင်မစိုးပါဘူး။ဒူးလေးကိုတော့ကကောင်ကင်တက်တယ်ပေါ့။ဟုတ်ကဲ့ကင်တက်ပါတယ်။ကျုပ်တို့နဲ့လိုက်ရင်တော့ကျုပ်တို့စကားနားထောင်ရမယ်ခမရလှုပ်ရှင်းတယ်လို့လှုပ်လို့တော့မရဘူးဒါဆိုရင်မနဲ့ဆော့ဆော့ဒီကိုအရောက်လာခဲ့ဆော့ဆော့လေးထွက်ကြမယ်မနဲ့ဆော့ဆော့ချိန်မှစပြီးမနာတန်းခြောက်လာခဲ့ကြသည်မှာနေထန်တပြားချင်းကိုလောက်တော့တော့ကြက်တကောင်နဲ့ရှင်တကောင်သာရသေးတယ်ထို့တော့ကြက်နဲ့ရှင်ကလည်းကိုတန်ချောင်းဒူးလေးချောင်းရလိုက်ခြင်းပဲတနတ်များကင်ထားသောမုတ်ဆူရှင်းမကြီးတွေကဟင်းစားကောင်တစ်ကောင်မှမရသေးပဲဒူးလေးကင်ထားတဲ့မုတ်ဆူပုပ်စာတော်ကျနေရှုံရလိုက်တော့ကြောင့်ကိုတန်ချောင်းရဲ့စိတ်ထဲမှာတတုံကျဉ်တ်တယ်တနေရာကိုရောက်တော့တောင်တဖန်းပင်ကြီးတစ်ပင်ကိုတွေ့ရတယ်ခတ်ဝဝေကားပင်မှွေးကြိုက်နေသောတောင်တဖန်းသည့်အနှံ့ကိုရတယ်စောချင်းကတောင်တဖန်းပင်နာကိုမရောက်ခင်ကျော်စိုးအပင်အောက်မှာဟင်းစားကောင်ရနိုင်တယ်တတိထာကျော်စိုးကပါလာတော့တနတ်ကိုကြိတ်ပြီးမောင့်တင်တယ်။စောချင်းရဲ့စကားကြောင့်ကိုတန်ချောင်းလည်းတူးလေးကိုအသင်းလှုပ်ထားတယ်။တောင်တဖန်းသီးတွေကတပင်လုံးညှို့နေအောင်ကိုတည်တယ်။အပင်အောက်မှာလည်းကြွေကျနေတဲ့တောင်တဖန်းသီးတွေကဖွဖွဲလှုပ်ပဲ။အပင်အောက်ပတ်ဝန်းကျင်မှာတော်ကံပွန်ချုံ၊တန်တက်ချုံများကြောင့်တောကောက်များရောင်းနေလျင်တောင်ပြုံးကနန်းတွေ့ဖို့မလွယ်ကူဘူး။ဒါကြောင့်ချုံများချမတရွေ့ရွေ့တို့ရင်အပင်အောက်ကိုရောက်အောင်သွားနေရတယ်။စောချင်းကအချစ်မဥဆောင်ပြီးချုံတို့နေရင်တနည်းအောင်ရောက်တော့ရှက်တယ်။အပင်အောက်မှာရှိတယ်။ဘာကောင်လဲတော့မတဲကွဲသေးဘူးပြစ်စုံမှပြစ်နော်။စောချင်းရှင်းနေရာချုံပေးမှရှက်ကြည့်တယ်။တောင်တဖန်းပင်ကြီးရဲ့တစ်ဖက်မှာခေါင်းငုတ်ပြီးစားနေတဲ့သရဝတကောင်ရဲ့ဖင်ပိုင်းကိုတွေ့ရတယ်။ထွက်တူအပင်ရဲ့အနောက်ဘက်ခြုံခွဲမှာတလှုပ်လှုပ်နဲ့မမဲတာတွေ့ရသောအကောင်တကောင်
ချုံနှကောင်ကလည်းတောင်တဖန်းသီးကိုချုံထဲကနေထွက်ဆွဲပြီးချုံထဲမှာယူဆနေသောမြင်ကွင်းကလည်းရှိနေသေးတယ်။စောချိန်မှာတချက်မျှစဉ်စားပြီးလက်ဟန့်ချီဟန်ပြပြီးချုံများကိုတိုးပြီးငုတ်ကဖြည့်လျှောက်သွားတယ်။ချုံကောင်းသောအုံနဲ့ပင်တပင်ွယ်ကိုလျှောက်တော့ရက်တယ်။အုံနဲ့ပင်ွယ်မှာချောင်းကြည့်တော့မြင်ကွင်းရရှင်းတယ်။ဆော့ဆော့ဝါဖင်တပိုင်းသာတွေ့ရသောတားကောင်ကတရေဖို့နဲ့ချုံအကွယ်မှမမဲသာတွေ့ရသောကောင်မှဂျိုလက်လီလုံခံထွက်နေတဲ့ဆက်တီစောချင်းအိတ်ထဲမှာမိချစ်ကိုထုတ်ပြီးချစ်တယ်တော်သေးတယ်စောချင်းတို့ဟာလေအောက်မှာရောက်နေတယ်စောချင်းမှာတရေကောင်ထံကိုသူ့ရဲ့တူမီကြီးကိုထိုးချိန်တယ်လို့နောက်တစ်ကောင်အတွက်ကျော်စိုးကိုလက်ပြတယ်ကျော်စိုးကလည်းသူ့ရဲ့လက်ဆွဲတော်ကြီးကိုထိုးချိန်တယ်တရဖိုကတောင်တဖန်းသီးတွေကိုအေးဆေးစွာငုတ်ဆာနေတယ်။စောချင်ရအုံနဲ့ပင်ကန်တစ်ခုပေါ်တွင်တနက်ပြန်ကိုတင်ပြီးချိန်ထားတယ်။စောချင်ထံမှာကြည်ထွက်တန်နဲ့ကျော်ဆိုးစီမှာကြည်ထွက်တန်ကစက္ကန့်ပိုင်းလောက်သာရှာတယ်။ဒါပေမဲ့စောချင်ခလုတ်ကိုဆွဲလိုက်စဉ်အုံနဲ့ပင်ကန်ကညှိကနှံဖြစ်ပြီးလှုပ်သွားသောကြောင့်ပြင်းမှလွဲသွားတယ်။တရဖိုရဲ့ပိုက်အောက်မှာမြေသားတွေဖွာကနှံဖြစ်သွားပြီးတရကောင်ကချေကားချုံတဲ့ကိုတယောတော်ပါပြေးသွားတယ်။ကြော်ဆုပ်ပြစ်လိုက်သောပြစ်မှတ်ကစက်ကောင်ကိုတီတီကြကြထိလိုက်သောကြောင့်စက်ကောင်ကဒွညွန့်ပြီးတော့ကောင်းဆိုင်သွားပြီးရပုတ်ခွေကြတယ်။အဲ့ဒီချိန်မှာကိုတန်ချောင်းထံမှထောင်းခနာတန်ကိုကြားလိုက်ရပြီးခြုံစက်မှပြစ်ထွက်လာသောရှုံတကောင်ကိုမြားတံဆိုက်သွားတယ်။ရှုံကတချက်မျှတော့မလှုပ်ဘူးထွက်တဲ့ချိန်မှာကျော်ဆိုးပြစ်လိုက်သောစက်ကောင်ကတည်တိုင်နဲ့ထရက်ပြီးလက်ခဏံပြေးထွက်တယ်။စောချင်ရသူပြစ်လိုက်သောပြစ်မှတ်ကလွဲသွားလို့မကြင်မနက်ဖြစ်နေရတဲ့အထက်ကျော်ဆိုးပြစ်လိုက်သောစက်ကောင်ကတေချာပြီးဟူယူဆလို့အနာတော်ဟန်ချီလန်းပြစ်နေစဲမှာအခုလို့ထပြေးသွားလို့ပုံမစိတ်တို့သွားတယ်။ဟဲ့ကောင်တွေဘာငိုင်နေတာလဲလိုက်လေစောချင်ရကျော်ဆိုးပါစက်ကောင်နောက်ကိုတယောတော်ပါပြေးလိုက်တယ်ကိုတန်ချောင်းလဲခရောင်ကရံအနောက်ကနေပြေးလိုက်တယ်။မြန်လိုက်သည့်ဖြစ်ချင်းဆက်ဆအုပ်အနောက်ကပြေးလိုက်သွားချိန်ကသာစောချင်းနဲ့ကျော်ဆိုးကိုတွေ့ရတော့လဲတမနစ်လောက်တွင်မှအရေးရောက်တော့မတွေ့ရတော့ဘူး။တော်တိုးသွားသောကြောင့်အုံနဲ့ချုံပြီးဆက်ချုံများလှုပ်ပြီးကြံခဲ့တာကိုပဲကိုတန်ချောင်းတွေ့ရတယ်။ချုံများလှုပ်ကြံခဲ့သည်ကိုကြည့်ပြီးအနောက်ကနေအပြေးလိုက်နေရင်တနည်းအားမှာမျက်ချီပြတ်သွားသောကြောင့်ပဝင်ကျင်ကိုအကဲခတ်လိုက်တော့အခါမှာစက်ကောင်ရဲ့တံရံမှာသွေးဆက်တွေနဲ့အမွှေးအမြင့်တွေကိုတနည်းအားမှာတွေ့ရတယ်။သွေးဆက်မြန်အနီမှာအနောက်ဘက်ကိုဥတည်နေတဲ့ကျော်ဆိုးနဲ့စော်ချင်းတို့ရဲ့တော့စီပနက်ချေရတွေ။ကိုတန်ချောင်းမှာချီရများအတိုင်းအနောက်ဘက်သို့အပြစ်လိုက်လာခဲ့တယ်။အုံနဲ့ချုံပြီးဆက်ချုံများကိုလှူမီမဲမောက်နေတဲ့ဝါတော်စီကိုရောက်လာတယ်။ဝါတော်ကစက္ခဝါတော့ဖြစ်ပြီးချုံနဲ့အောင်ကိုထူထပ်တယ်စက္ခဝါရဲ့တဘာဝကအကန့်ခတ်ချုံလို့အဖျားမှာချိတ်ကလေးများရှိတော့ကြောင့်လူတို့လျင်ဝိဇ္ဇာများကိုချိတ်များကညှိတက်တယ်တလိပ်ဆံများတို့ရင်အရှိပြားနှရွက်အမွှေးမြင့်များချစ်တက်တော့ကြောင့်စက္ခဝါတော့ကိုလူရောတလိပ်ဆံမှာခြောင်တက်တယ်ဒါကြောင့်မို့လို့ကိုတန်ချောင်းဝါတော့ဆက်မှရက်ပြီးခြေရနဲ့သွေးစသွေးနှံမြောက်ရှာတယ်မတွေ့ဘူးအနောက်ကလိုက်ရင်လမ်းချောင်းများလွဲသွားပြီလားဟုစဉ်းစားလိုက်ပြန်တယ်နောက်ပြန်လှည့်ရင်ကောင်းမလားချစ်ဆက်ရမလားကိုတန်ချောင်းဝေခွဲမရဘူးတော်လိုက်ရင်လူကွဲသွားပါကအချင်းချင်းနားလဲနိုင်သောအတန်တစ်ခုပေးရအောင်ကဘာသာပေးရမိကိုတိုင်ပင်မထားဘူးကိုတန်ချောင်းစဉ်းစားရပြီတော်ကလည်းတိတ်ဆိတ်ညင်သက်ပြီးမြောက်ဩတံများနဲ့ဂျင်းငါတရကားတွေရဲ့တံများသာခတ်ဝေဝေခကြားရတယ်။နေရလဲတော်တော်မြင့်နေပြီးရေငက်လာတော့ကြောင်းလွှဲထားသောကြော့ပေါ်အိမ်မှာထည့်ထားတဲ့ရေပူကိုဆန်းတယ်။မတွေ့ဘူး။ခြေပူလဲပြေးရင်လွှားရင်ဘယ်နေရာမှာပြုတ်ကျခဲ့ပြီလဲမသိဘူး။ကိုတန်ချောင်းကတော်လိုက်ထင်းခုတ်ဝါခုတ်နဲ့တော်တဲ့ကိုရောက်ဖူတယ်ဆိုတော့လဲနှံ့နှံ့ဆက်ဆက်တော့မဟုတ်ဘူး။တော်ဆိုတာကလည်းတစ်ပင်ဝါပင်ခြုံပင်များကလွယ်ပြီးထူထူခြားခြားမရှိတော့ကြောင့်ဖယ်နေရာကိုရောက်နေသည်ကိုစဉ်းစားမရဘူး
ချီယာနဲ့သွေးစသွေးနာကိုကြည့်ရင်ပြေးလာခဲ့တဲ့အချိန်ကတနင်္ဂနွေကျော်လောက်ရှိမယ်လို့ကိုတန်ချောင်းတွေးမိတယ်။လောလောဆယ်ပြဿနာကရင်ငတ်နေသောပြဿနာ၊နှွေခေါင်ခေါင်ဖြစ်လို့တောင်ကျချောင်းရည်များကိုလည်းမတွေ့ရ၊တွေ့သောချောင်းများကရေခန့်နေပြီ။ဘယ်နေရာတွေရောက်နေမှမသိ၊မျက်စိလဲ့နေသောကြောင့်တချို့နေရာတွေကို၆ရင်၆ရင်၃လေးကပြန်ရောက်နေတယ်။စောချိန်နဲ့ကြောဆိုးကိုလည်းရဲရောင်ပင်မတွေ့ဘူး။တနေရာမှာသုတိမဲပင်ကိုတွေ့တယ်။ကိုတန်ချောင်းဝမ်းတာတယ်။အဲ့ဒီသီးတွေကစားလို့ရတယ်။အသီးရွက်ကတော့စီကင်ခန့်ရှိတယ်။စတော်ဘယ်ရီသီးရတာမျိုးအေးရွှန်းတယ်။ကိုတန်ချောင်းလေးငါလုံးကူပြီးဝါစားတယ်။ရေငက်ပြေတယ်။မချင်းနဲ့တည်ဘူးနောက်ထပ်လေးငါလုံးထပ်စားတယ်။ဒီတော့မှနေသားထိုင်သားရှိသွားတယ်။ကိုတန်ချောင်းတီတော်ရဲကိုချင်းချင်းရောက်ဖူးတယ်။ဒါပေမဲ့အခုရောက်နေတော့နေရဘယ်နေရာမှမသိဘူး။ပတ်ဝန်းကျင်တဝိုက်၊ကျွန်း၊ပြင်ကတူ၊အင်ချင်း၊ရမနီ၊တောင်တရက်၊တစ်အဲ၊မြောက်လျှော်ပင်၊တဲပင်၊စုံနေအောင်ကိုအောက်ချိန်မှလဲစိတ်နှပန်းချုံ၊ကြောင်ပန်းရွက်ရှုံ၊ဖန်းကားပင်၊တောင်ကွေးသီးပင်၊ဆောင်းချမ်းပင်၊တနက်ခါပင်၊တန်းပင်၊ဇီးပင်၊သစ်စေးပင်စုံနေရောပဲရင်ငက်ပြေသုတိမဲမြဝါစားပြီးလန်းစာတွေ့လို့တွေ့ညာလျှောက်လာတော့နိုင်ကြီးဝက်တွေမှာရေအားထက်ငက်လာတယ်။ဖိုက်ကလည်းအစာလွန်ပြီးအစာစားရှင်စိမ်မရှိတော့ဘူး။တနေရောင်ရောက်တော့ရေတံကိုတက်တက်ကြားတယ်။ခက်လန်လန်ထံကကိုတန်ချောင်းဝန်တာသွားတယ်။ရေတံကြားရစီကိုခက်တော့တော့လျှောက်လိုက်တယ်။တောင်ကျော်အတိုင်းလက်ဝဲပမာလာတော့တန်ဖြစ်တယ်။တောင်ကျော်ပေါ်မှာလက်ဝဲဘသူဖက်စင်တယ်စင်ကြီးချော့အစင်းတိုင်းပဲခြေတံမှာတဖြည်းဖြည်းနှီးလာပြီးတဖြည်းဖြည်းနှိပ်စင်သွားရမှာအရှိမမှောင်မိုက်နေသောငပြောတော်ကြီးကိုတွေ့ရတယ်ခြေတံငပြောတော်စီမှာလာနေသောကြောင့်ကိုတန်ချောင်းကငပြောတော်ဘက်ကိုဒူးလေးကိုအသိနှစ်ထားကင်ပြီးတော့ဆင်းလာခဲ့တယ်နှွေရသည်ဖြစ်လို့အရှိကောင်းလာတဲ့အေးမြနေသောငပြောတော်ထဲမှာတောကောက်များနားနေတတ်သောကြောင့်ပဲတယောက်တည်းဖြစ်နေလို့ဒီလိုနေရာမျိုးကိုမသွားသင့်ဘူးလို့တွေးမိတော့လေရှင်ငတ်တော်တံကိုမခံနိုင်တော့ကြောင့်အရေးစွန့်ပြီးဆင်းလာတယ်။ငပြောတော့ဟာတောင်စင်းချော်လေးတိုင်ပေါက်နေခြင်းဖြစ်လို့ချီချော်မကြစေရန်ငပြောပင်ကိုဖတ်တွယ်ပြီးဆင်းလာတယ်။တော်သေးတယ်တော်ကောင်းဆိုလို့တကောင်မှမရှိလို့ဂိုင်းနှက်ဆယ်လောက်ဆင်းလာပြီးတော့ငပြောတော့ဟာဆုံးသွားပြီ။66ဖို့နေရာမရှိတော့ဘူးကြောက်ကြီးကိုသာတွေ့ရတယ်ကြောက်ထဲမှာတော့ခြေထုံတက်တက်ကြတယ်ကိုတန်ချောင်းစိတ်ချော့ပြီးတော့အပေါ်ကိုပြန်တက်လာတယ်ရေငတ်နေရတဲ့ထဲပင်ပန်းလှတော့ကြောင်းတောင်ချောဘုတ်ရောက်တာနဲ့ခြေပြက်လက်ပြက်ထိုင်တယ်အဲ့ဒီချိန်မှာဇီးပင်အုပ်စုဆက်မတော့ကြက်မောက်နှံတစုံမြေကြီးကိုရှက်ပြီးအစာကောက်ယူနေတယ်ကိုတန်ချောင်းကိုမမြင်ဘူးအေးဆေးစွာပင်ရှိတယ်ကိုတန်ချောင်းလက်ရတယ်တခြားအချိန်နေသားမျိုးဆိုရင်ကိုတန်ချောင်းရဲ့ဒူးလေးစာမိမှာတေချာတလောက်ဖြစ်တော့လေအခုခါမှာတော့ကိုဒုက္ခနဲ့ကိုဆိုတော့အသားလေးညိတ်နေတယ်ပင်ပန်းနေတော့ကြောင်းလှုပ်တောင်းမလှုပ်ချင်ဘူးခြုံချိတ်ကကောင်းတော့ကြောက်တော့ပလက်လှန့်ပြီးမြေပေါ်မှာလှက်ချတယ်မျက်ခွန်တွေတဖြည်းဖြည်းလေးလန့်လာတယ်ကိုတန်ချောင်းအိပ်ပျော့သွားတယ်စောချိန်နဲ့ကြော်ဆိုးသွေးစားသွေးဆက်တွေကိုကြည့်ပြီးအပြေးလေးလက်ခဲကြသည်မှာ15မိနစ်ခန့်ရှိပြီဖြစ်တော့လေစက်ကောင်ကိုမမြင်တွေ့ရတော့ဘူးမြေကွက်ကျကျတခုကိုရောက်တော့ခြေရပြောက်သွားတော့ခဏမျှရစ်တယ်စောချိန်မှာကျော်ဆိုဒီလောက်ပြေပုံထောက်ရင်ဒီကောင်ကျက်ကောင်ကိုမထိပ်ဘူးထင်ပါရဲ့လက်ပြင်ကိုတသေးချာချာချိန်ပြစ်တာမလွဲပါဘူးဟုတ်လားဒါတော့မှဒီကောင်ဒီလောက်ထိပြင်းနိုင်သေးတယ်နော်အံ့ဩစရာပဲပတ်ဝန်းကျင်အနေထားကိုလိုက်ကြည့်ရင်ကြောင်ပန်းရွက်ချုံတစ်ခုရဲ့ပေါ်မှာအရွက်များပေါ်မှာပေချံနေတဲ့သွေးစသွေးနာနဲ့သွေးလူးနေသောအမွှေးမြင့်တွေကိုတွေ့ရတယ်ကျော်ဆိုးကစောချိန်ဒီမှာဒီကောင်မဟာနိုင်တော့ဘူးဒူးတော့မှခွေကျသွားသေးတယ်မမဲကွက်တွေကတဲထဲမှာကြနေတဲ့သွေးခွက်တွေကျော်ဆိုးလာဒီကောင်ဒီနားတဝိုက်မှာရှိနိုင်တယ်
所以嘛，长辈要上业，下辈创造下代，奶奶免得多的当教师傅，等那个得力内他皮改变的世界少多的，教授啊来多的，全部对个少你的。多靠我们帮比奶奶老的，所以嘛，全部下代得力他皮世界少你的，等你要晓得。那我可把拉的教授哥拉下来。教授啊，所以他哥特别疲劳，但那个阿天的他呢，所以脑壳的，所以个真的要哥拉牛头下来。教授嘛，所以也他哥特别疲劳，但那个阿天的他呢，所以脑壳的。啥讲话？这些病的病哥没比，所以都需要哥背景呢。那边嘛，许多吉亚马对瑞的这些游戏家里的，不是来查出比利古的阿秀里的。吉马票呢？来了吗？首先票到单十个，都没得看了吗？这些边个名人会加多比的得票多嘞？那要打十个个，我的老奶就比七老长了家人，当得旁边唱歌，可都笑个嘞。十个那个来电话，少年母路，模样慢慢地到来。十个个谈比，本来也都可以嘛，这多年没少年不服对面家嘞。当他旁边阿哥小青嘛，第三认得你嘞。孤单将别他的兄弟呀，不要生面边等你边。少见个边阿妈来拜见。教授，和单将说的讲来么对吧啦？哎呀，迪卢，这那罗脑壳呗，来了的啦，没得有。大伯妹，迪卢啊，迪奈达叔叔，你是没来奶老爸不？小喇嘛不？哎，都给我少爷拍片家没？拍他妈三大片那边。那要打傻逼倒闭身体孤单将小木拉的不？教授，陈瑞是的嘞，孤单将白瑞小段的来没得有。都没把嘞，都那要。迪纳多瓦勒吉梅，古丹江边来人多么变得蛮低啊！昂，十九年上古，当得潘干的库马西塔梅，讲的说真，讲的，说真呢，就速度那样，等那几老对嘛，记得讲呢，多加的讲下嘞，那个么好多招，多转可会会么大业务，结果都要等来准备，当得潘梅阿古变个家嘞，你来得多上边。孤单将也这样过，没对呀，对不？不如来说这，爱打牌和爱打架，我路不么靠近的，他让孤老先打么弄的，多少个拿糖路骂他对的。孤单将话那根说的，你是哪里的？没偏哪不听的？他说因第二边阿哥偏拉对哪不？你这多少那边说这，怕啥路么嘞？大家真好，都被多人嘛爱你呀没？你看嘛，爸爸，我们赚钱呢，多够让嘛爱钱不？都那么没得，变价没？这几个罗都得被讲过表表没？孤单将不老家昂，一表大来么得有？都也不看过，只送的要个老奴多着，老奴多嘞，之类的，都够老奴来多啊，破屋的要。上着上通他嘞，搞嘛嘞？过年龙的大看三叔家去嘞，龙记得多呢，吃的龙来嘛，托鬼门将他帮的啥对呀嘞？阿婆我个，忙起当里边一挂，伢把小老爷面骨刀刚对个，俺的也别拉来没？真的培养你大了吧？没有嘛多的嘛，也是来你的，没跑瑞哟。多来些，路过多路。没呀，白过偏嘛嘞。照片过吧。我为几百，给他输赢到第二，爬到英国来去，没那家嘛偏不。偏？阿爸都哎，阿爸白有阿嘞。阿爸提多太慢你啦。提多嘞嘛？哎嘞，怕不是路嘞？给，那么是卡表家的不？忙来些，多看对照眼的，拉多没？阿婆，我去个锻炼路，
ကိုတန်ချောင်းနောက်ခနေပြီးဟိုငဲ့တိငင်းနဲ့လိုက်သွားရတယ်။ကိုတန်ချောင်းရဲ့စိတ်ထဲမှာခက်မှန်ချေ10မိနစ်လောက်ရှောက်ရတယ်။မိများလင်းထိတ်နေသောအင်ကြီးကိုတွေ့ရတယ်။ရင်နှင်ကြီးများဝါနေသောချီတန်ချေအင်ကြီးပဲ။အောက်လင်းမိကြီးများကိုအပေါ်မှာတလုံးအောက်မှာတလုံးထုံထားတယ်။အောက်မှာတော့ကွက်ပြက်တလုံးရှိတယ်။ပဝင်ကျင်တဝိုက်မှာအမောင်တို့များဖုံးလွှမ်းနေသောတောကြီးသားဖြစ်တဲ့ချန်စီယိုကကျွန်းနိုင်ကြီးများခြံပြီးစိုက်ထားသောစီယိုပဲ။မောင်ရင်လဲထမင်းစာရော့ပေါ့။ထမင်းလဲစာတယ်လောလောဆယ်ဆယ်ရေအရင်တောက်ချင်ပါတယ်။အဖိုးအိုကအိမ်ပေါ်ကိုမှုတ်ကြည့်ပြီးလှမ်းအော်တယ်။လုံမရေရေတစ်ခွက်ယူခဲ့ဟေး။တိတ်မကြောက်စတော့ကလေးနဲ့ဆက်ခွန်ဆက်ချေရွယ်မိန်းကလေးတယောက်ရေခွက်ကိုကင်ပြီးဆင်းလာတယ်။ရိုးနဲ့လှုပ်ထားတဲ့ရေခွက်။ကိုတန်ချောင်းကရေခွက်ကိုယူပြီးအငမ်းမရမော့တော့တယ်။တစက်မကျန်အောင်တောက်ပြီးမှရေခွက်ကိုမိန်းကလေးလက်ထဲကိုထည့်တယ်။ရေခွက်ကိုပေးရင်ကိုတန်ချောင်းကမိန်းကလေးကိုတည်တည်ချာချာကြည့်မိတယ်။အသားဖြစ်ဖြူချောမောလှပတော့မိန်းကလေးဖြစ်နေတယ်။အဖိုးအိုကလုံမလေးသူအတွက်ထမင်းပြင်ပြီးလိုက်ကဲမောင်ရင်ဒီကွက်ပြစ်မှာထိုင်ပြီးနာမင်းလဲတစ်နေ့လုံးပင်ပန်းလာရောပေါ့ကိုတန်ချောင်းလွှဲထားတော့ဒူးလေးနဲ့ထုတ်ပူများကိုချပြီးကွက်ပြစ်ပေါ်မှာထိုင်တယ်အဖိုးအိုကအိမ်ပေါ်ကိုတက်သွားတယ်မကြခင်ချိန်တွင်းမှာလက်စည်ရည်ထမင်းပကံဟင်းပကံများကိုမင်းကလေးရလာချပေးတယ်ကိုတန်ချောင်းကမင်းကလေးကိုတခုခုပြောရှင်းနေတော့လေပစကားထွက်မလာဘူးဟင်းများကဖွဖွရရဖြစ်တော့လေအသာဟင်းလုံးဝမပါဘူးတတတလို့ဟင်းတွေပဲသီးဆုံးပဲကလာဟင်းဘူးရွက်ကြောတည့်ရတီတုတ်တခွာတီတုတ်စရာနောက်တစ်ခုကငရုတ်တီကြက်သွန့်ဖြူနီစားရဲကိုရွထောင်းထားတဲ့ပကံတပကံကိုတန်ချောင်းလဲငငတ်နဲ့အဝတ်တွေတာစားပြီးတော့ပကံတွေကိုမင်းကလေးမလာသိနေကိုတန်ချောင်းမှာကျေးဇူးတင်ချောင်းပြောရှင်းတော့လေစကားတလုံးမထွက်မလာဘူးမင်းကလေးထွက်သွားပြီးတော့နောက်ဟိုအိုလည်းစင်မလာတော့ဘူးကိုတန်ချောင်းတယောက်ဟိုငေးဒီငေးကွက်ပြစ်ပေါ်မှာလှဲနေတယ်လှဲလိုက်ပြီးတိတ်မကြဘူးတခေါခေါဟောက်ပြီးတော့ကိုတန်ချောင်းအိပ်ပျော်သွားတယ်မောင်ရင်ထထတစုံတယောက်ကလာနှိုးတလို့ခန်းစားလိုက်ရတော့ကြောင့်ကိုတန်ချောင်းမထချင်ထချင်နဲ့ထတယ်။နှိုးနေသူကဖို့အိုပတ်ဝန်းကျင်ကိုကြည့်လိုက်တော့မုံမလင်သေးဘူးရောင်နေဖြော့ဖြော့လေးကိုတွေ့နေရပြီ။မောင်ရင်ရောင်ကိုပြန်မယ်မဟုတ်ဘူးလား။ဟုတ်ကဲ့ပါ။ဒါဆိုရင်အခုထဲကသွားတော့မိုးလင်းလာလို့နေထွက်ရှင်ပင်ပန်းနေ။ကျွန်တော်လမ်းမမှတ်မိဘူးအပ။ကိစ္စမရှိဘူး။အဖလမ်းပြလိုက်မယ်ကိုတန်ချောင်းကလူလဲထပြီးဒူးလေးနဲ့ထုတ်ပုံများကိုပခုံးပုတ်တင်တယ်အဖိုးအိုကအရှိကသွားပြီးကိုတန်ချောင်းကအနောက်ကလိုက်သွားတယ်အိမ်ကြီးနဲ့ခက်လန့်လန့်လျှောက်တော့အဖိုးအိုမှာမောင်ရင်ဒီတက်တဲ့အတိုင်းသားသွားဘဲမမကွေနဲ့မောင်ရင်နေတဲ့ကြောက်ပြရွာကိုရောက်မယ်တခုတော့ရှိတယ်မောင်ရင်ရအမုတ်ဆူဆူတော့လမ်းမတွေ့တဲ့တောကောင်ကိုပြစ်ရင်ပြစ်မိလိုက်မယ်။ဒါဆိုရင်တော့မင်းပဲတော့မှရွာကိုပြန်ရောက်မှမဟုတ်တော့ဘူး။အဲ့ဒါတော့သတိထားပါ။ကိုတန်ချောင်းဖိုးအိုးကိုတခုခုပြောရှင်တော့လေ။စွန့်အားနေတယ်လို့သူ့ရဲ့စကားထွက်မလာဘူး။အဖိုးအိုးမှစကားပြောပြီးပြီးချင်းခြာကနန်းလှည့်ထွက်သွားတယ်။ကိုတန်ချောင်းကအနောက်ကိုလှည့်ပြီးအိမ်ကြီးစီကိုကြည့်တယ်။အလေးအောင်ဖြော့ဖြော့မှာရှင်နှံကြီးများဝါနေသောအိမ်မဲကြီးကိုထိထိတွေ့ရတယ်။ညာကတွေ့လိုက်တဲ့လုံမပြုတ်ကိုတော့မတွေ့ရတော့ဘူး။အဖိုးအိုပြောတဲ့လမ်းတိုင်းတက်တက်လျှောက်လာခဲ့သည်မှာတနိုင်ရီလောက်ကြာတော့ရွာကိုတွေ့ရတယ်။လမ်းမှာတောကောင်ကြီးကြီးမမမတွေ့တော့လဲတောကျက်ရုံဒါရီတွေ့တယ်။အဖိုးအိုမှားတဲ့အတိုင်းမပြည့်ရဲဘူး။ရွာကိုရောက်တော့တကြီးရကိုတန်ချောင်းကိုဟောက်တယ်။စောချိန်နဲ့ကျော်စိုးကလည်းကိုတန်ချောင်းအတွက်စိတ်ပူနေတော့ကြာဝိုင်းမဲတယ်။ကိုတန်ချောင်းမှာသူတွေ့ကြုံခဲ့ရတဲ့အဖြစ်အပျက်ကိုပြောပြတော့အလုံးကအံ့ဩတယ်။စောချိန်ကကိုတန်ချောင်းရဲ့စကားကိုမယုံတော့ကြောင့်ရွာမှာရောက်နေတဲ့တစ်ထုပ်လှုပ်ရှင်မဝန်တန်းများကို
ချီတန်ချီအိမ်မဲကြီးရဲ့ကြောင်းကိုမေးတယ်အဖြစ်ကတော့ဒီတော့တိတောင်ထဲမှာတာဝန်အရာသူတို့တွေတော်လာနေတာကြာပြီတဲ့ဆယ်မိုင်ပလဲတွင်ရိုးမတောင်ကြီးကိုရောက်တဲ့အထိတထုပ်လှုပ်ရင်လှုပ်တာတွေရဲ့ရှားကြီးတဲမြတ်ကလွယ်ရင်ဘာအဆောက်အုံဘာအိမ်မမရှိပါဘူးတဲ့စောချင်းကကိုတန်ချောင်းကိုစိတ်ဖောက်ပြက်နေပြီးပောက်ကရပြောနေတယ်လို့ယူဆတယ်။ကျော်စိုးကတော့ဗုဒ္ဓဘာသာဝင်တယောက်ဖြစ်ပြီးဒီလိုကံပီတာဆန်သောတွေ့ကြုံမျိုးကိုကိုယ်တိုင်မကြုံဖူးပါတော့လဲ။တော်တောင်တွေရဲ့လှုပ်ဝက်ဆန်ကြဲတဲ့ဖြစ်ပျက်တွေကိုကြားဖူးဖတ်ဖူးတယ်။ဘလို့ပဲဆိုပါစေအခုတစ်ခါမိမိတို့တော်ပြည့်အဖွဲ့မှာပမလာတော့တင်ဝင်းကိုတော့ထုတ်ဖြစ်ပျက်ကိုပြပြရအောင်မယ်လို့ကျော်စိုးရဲ့စိတ်ထဲမှာတွေးထားတယ်။ဘာဖြစ်လို့လဲဆိုတော့မိမိတို့တော်ပြည့်အဖွဲ့မှာတင်ဝင်းကမဟုတ်ဆိုလဲလှုပ်ရှင်အတွေ့အကြုံများကိုစာနဲ့ပြန်ရေးတင်ပြနေတော့စာရေးဆရာတူဖြစ်နေတော့ကြောက်ပဲ။နာစင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။မောင်တန်ချောင်းကံကောင်းခဲ့သည့်ဆွတဲ့ဇလံလျာတော်ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်မြော်အားပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။